အိမ်မက်အချို့ကမျက်လုံးထဲမှာပဲကြံရစ်နေခဲ့ကြတယ်စကားလုံးအချို့ကနှလုံးသားထဲမှာပဲမြုပ်နှံခံလိုက်ရတယ်ခမရတို့တခါတော့တွေးဘူးလားအကယ်၍ခမရတို့ကိုအပြည့်အဝဖော်ပြခွင့်ရတဲ့လွတ်လပ်ခွင့်တာမရှိဘူးဆိုရင်ခမရတို့ဟာတကယ်ရောအသက်ရှင်နေတာလားဒါမှမဟုတ်အသက်ဆက်နေအောင်တတ်ပဲလားဒီနေ့မှာတော့ကျွန်တော်တို့ဟာဆရာတယောက်နဲ့တွေ့ရဲ့ចောင်းသားတွေအကြောင်းတင်မကပဲတွေ့တော့ဖို့ပြောဆိုဖို့နဲ့ကိုရှာဖွေဖို့လုံရှားမှုတစ်ခုအကြောင်းစကားတကားကိုပြောပြပေးသွားမှာပါဒါဟာ Dead Poet Society ရဲ့ဇလန်တီပီစစ်မှန်တဲ့ဘဝဟာစာအုပ်တွေတဲကမဟုတ်ပဲကိုမေးခွန်းထုတ်တာနဲ့ကိုနှလုံးသားရဲ့အတန်ကိုနားထောင်တာကနေစတင်တယ်ဆိုတာကိုသင်ပေးပါတယ်ဒါဆိုရင်ခန်းစားမှုအပြည့်ရှိတဲ့ဒီခရီးစဉ်လေးကိုစတင်လိုက်ရအောင်ဗျာအခန်းတိုင်းမှာသင်ခန်းစာတစ်ခုစီရှိနေပြီးစကားလုံးတိုင်းရဲ့နောက်ွယ်မှာလွတ်လပ်တဲ့ဝိညာဉ်တစ်ခုရဲ့ဟစ်ကြွေးတန်ရှိနေပါတယ်ဟောလီဝုဒ်ရဲ့ငွေရောင်ပိတ်ကားကတင်ဆက်တဲ့ Dead Poet Society မြို့ရဲ့ဂုဏ်သတင်းအကျော်စောဆုံး Weldon Academy ဟာသူ့ရဲ့တင်းကျပ်တဲ့စီကံတွေနဲ့ရှေးရိုးဆွဲဥပဒေတွေကြောင့်လူတီးများပါတယ်ဒီကျောင်းဟာနှစ်ပေါင်းများစွာဒီပုံစံအတိုင်းပဲသွားနေတာပါရိုးရာစီကံဂုဏ်သိက္ခာနဲ့ထူးချွန်မှုဆိုတာသူ့ရဲ့ခိုင်မာတဲ့မန်တိုင်လေးကိုပါပဲဒီမှာပညာရေးရဲ့ရည်လွှတ်ချက်ကတခုတည်းပါပဲကျောင်းသားတွေကိုဆရာဝန်အင်ဂျင်နီယာဒါမှမဟုတ်ရှေ့နေတွေလာစေဖို့အောင်မြင်တဲ့လမ်းကြောင်းပေါ်ပို့ပေးဖို့ပါဒါဟာကျောင်းဝန်ထမ်းတွေနဲ့ကျောင်းသားမိဘတွေရဲ့အတွေ့အခေါ်လေးဖြစ်ပါတယ်ဒါကြောင့်ပဲသူတို့ကလေးတွေကိုဒီကျောင်းကိုပို့ကြတာပါ Weldon Academy ရဲ့စီကံကြီးလာတဲ့ကျောင်းကို Mr. Nolan ဟာစီကံတိုင်းကိုတသွေးမတိမ်လိုက်နာစေပါတယ်သူဟာဘယ်လိုအတွေ့အခေါ်တဲ့ဖန်တီးမှုဒါမှမဟုတ်ပြောင်းလဲမှုကိုမှအားမပေးပါဘူးသူအတွက်စီကံကသာအရာရပါတယ်ဒါပေမဲ့ဒီတစ်ခါမှာတော့အရာအလုံးပြောင်းလဲတော့မှာပါစာတင်တဲ့အသည့်စာတင်တဲ့အခါကျောင်းကိုအင်္ဂလိပ်စာဆရာအသည့် Mr. Keaton ရောက်လာပါတယ်သူဟာစာတင်တဲ့နေရာမှာလုံးဝထူးခြားတဲ့နည်းလမ်းကိုသုံးပါတယ်Mr. Keaton ဟာသူ့ကျောင်းသားတွေကိုစာအုပ်တွေထပ်ပိုးလွှမ်းပြီးတွေးတောဖို့တွန်းအားပေးပါတယ်သူကဘဝဆိုတာစီကံတွေထဲမှာပိတ်လောင်နေဖို့မဟုတ်ပဲကိုနီကိုဟန်နဲ့ရှင်သန်တာကမှစစ်မှန်တဲ့အဓိပ္ပာယ်ရှိတယ်ဆိုတာသင်ပေးပါတယ်သူ့ရဲ့ဒီအငြင်းတွေကကျောင်းသားတွေထဲမှာခွန်အားသစ်နဲ့အတွေးခေါ်သစ်တွေကိုဖြည့်ဆည်းပေးပါတယ်သူတို့အားလုံးအိမ်မက်တွေကိုရှင်သန်ဖို့တတ်တည်တွေကိုခန်းစားလာရပါတယ်ဒီဇလန်မှာအရေးကြီးတဲ့ကျောင်းသား2ယောက်နဲ့တွေ့ရမှာပါ Neil Perry နဲ့ Todd Anderson ပါNeil ဟာထပ်မြက်ပြီးစူးစမ်းတဲ့ကျောင်းသားဖြစ်ပေမဲ့သူ့ဘဝဟာသူ့အဖေ Mr. Perry ရဲ့ချုပ်ကိုင်မှုအောက်မှာလုံးဝရှိနေပါတယ် Mr. Perry ကသူသားကိုဘာအနောက်ရှက်မှမရှိပဲဆရာဝန်ဖြစ်စေချင်တာပါတစ်ဖက်မှာတော့ Todd ဟာအယမ်းရှက်တတ်ပြီးကိုယုံကြည်မှုမရှိတဲ့ကျောင်းသားပါသူ့အကိုကအရင်က Weldon Academy မှာတက်ခဲ့ပြီးမိသားစုကသူ့အပေါ်အယမ်းဂုဏ်ယူကြပါတယ်အဲ့ဒီလိုမျှော်လင့်ချက်တွေရဲ့ဝန်ထုတ်ဝန်ပိုးက Todd ပေါ်မှာရှိနေပါတယ်Mr. Keaton ရဲ့တွန်းအားပေးမှုကြောင့်ဒီကျောင်းသားတွေဟာသူတို့ရဲ့အတွေးခေါ်နဲ့အိမ်မက်တွေကိုပြန်တမ်းဖို့စူးစမ်းကြပါတယ်။ဒါပေမဲ့တော်လန်မှုတိုင်းမှာပေးဆံမှုရှိပါတယ်။ဒီကလေးတွေဟာသူတို့နှလုံးသားရဲ့အတန်ကိုနားထောင်လာတဲ့အခါမှာသူတို့ရဲ့ကဘာကြီးကိုပြောင်းလဲစေမဲ့ပဋိပက္ခတွေနဲ့ရင်ဆိုင်လာရပါတော့ပါတယ်။ Todd Anderson ပေါ်မှာသူ့ကိုယ်လိုဖြစ်ရမယ်ဆိုတဲ့ဖိအားတွေအမြဲရှိနေပါတယ်။ကျောင်းရဲ့စနစ်ကလည်းအရင်အတိုင်းတန်းကျပ်တဲ့စည်းကမ်းတွေရှေးရိုးဥပဒေတွေနဲ့ရိုးရာစာသင်နည်းတွေပါပဲ။ဒါပေမဲ့ဒီတစ်ခါတော့ကြီးမားတဲ့အပြောင်းလဲတစ်ခုဖြစ်လာခဲ့ပါပြီ။အဲ့ဒီအပြောင်းလဲကဘာလဲကျွန်တော်တို့ဇလန်းထဲမှာဆက်ကြည့်ရမှာပါ။အခုစာသင်နေစောပါပြီ။ဆရာအားလုံးညီပါအရင်အတိုင်းပဲစာသင်နေကြပါတယ်။စာအုပ်ဖွင့်အတိတ်ပေတွေချက်အလွတ်မှတ်ပြီးအမှတ်ကောင်းကောင်းယူစာသင်တာဟာဝန်ထုတ်ဝန်ပိုးတစ်ခုထိနေခဲ့ပါပြီ။ဒါပေမဲ့ Mr. Keaton ရဲ့ပထမဆုံးအတန်းချိန်မှာတော့အခြေအနေတွေလုံးဝပြောင်းလဲသွားပါတယ်။သူကကျောင်းသားတွေကိုစာသင်ခန်းတွေကနေခေါ်ထုတ်ပြီးကျောင်းသားဟောင်းတွေရဲ့ဓာတ်ပုံတွေအမှတ်တရတွေရှိနေတဲ့ကျောင်းရဲ့ဟောတဲကိုခေါ်သွားပါတယ်။သူကကျောင်းသားတွေကိုကြပြတဲ့ပုရွတ်ပြပါတယ်။ Oh Captain, my Captain ဒါဟာ Walt Whitman က Abraham Lincoln အတွက်ရေးခဲ့တာပါ။ Keaton ကပြောပါတယ်ကျောင်းသားတွေအနေနဲ့သူ့ကို Mr. Keaton လို့ခေါ်နိုင်တယ်လို့တတ်သိရှိရင် Oh Captain, my Captain လို့လည်းခေါ်နိုင်ပါတယ်။ဒါဟာဒီဆရာဟာတခြားသူတွေနဲ့ဘယ်လောက်ကွာခြားသလဲဆိုတာကိုပြောလိုက်တာပါပဲ။ Mr. Keaton ကိုယ်တိုင်လည်းတချင်းက Weldon ရဲ့ကျောင်းသားဟောင်းဖြစ်ခဲ့ပူပါတယ်။ဒါကြောင့်လည်းကျောင်းရဲ့စည်းကမ်းတွေနဲ့ကန့်သက်ချက်တွေကိုသူကောင်းကောင်းသိပါတယ်။သူကကျောင်းသားတွေကိုထူးခြားတဲ့အရာတစ်ခုသင်ပေးပါတယ်။ Carpe diem ဆိုလိုတာကဒီချိန်လေးမှာရှင်းသင်နေထိုင်ဖို့ပါပဲ။သူကပြောပါတယ်ဘဝကအယံတိုးတောင်းပါတယ်။အကယ်၍ကိုယ်အိမ်မက်တွေကိုအကောင်းထဲဖို့ချင်တယ်ဆိုရင်အချိန်တိုင်းကိုအပြည့်အဝအသုံးချရပါမယ်။သူ့ရဲ့ဒီအမြင်ဟာ Weldon ရဲ့အတွေ့အခေါ်ကိုပေါင်ခတ်ထားတဲ့စည်းကမ်းတွေနဲ့
လုံးဝဆန့်ကျင်ဘက်ပါပဲဒါပေမဲ့မစ္စတာကီတင်ရဲ့စကားတွေကကျောင်းသားတွေရဲ့နှလုံးသားကိုထိမိလာပါတယ်သူတို့ဆရာကိုသဘောကျလာကြတယ်ဘာလို့လဲဆိုတော့သူကတခြားဆရာတွေလိုပြင်းစရာမကောင်းပဲစီကမ်းမကြီးလို့ပါသူ့ရဲ့ဟန်ကသူငယ်ချင်းလိုထစ်ပြီးစာတင်တာကလည်းလုံးဝထူးခြားပါတယ် တနေ့မှာကီတင်းဟာသူ့ရဲ့သင်ခန်းစာထဲမှာဘယ်သူမှမထင်မှတ်ထားတာကိုလုပ်လိုက်ပါတယ်။ကျောင်းသားတွေကိုကြပြတစ်ပုဒ်ကိုတိုင်းတာတဲ့ပုံသင်နည်းရေးထားတဲ့စာအုပ်ထဲကစာမျက်နှာကိုဆွဲဖြက်ခိုင်းလိုက်တာပါ။ကျောင်းသားတွေအန်တွားကြပေမယ့်ကီတင်းကရှင်းပြပါတယ်။ကြပြဆိုတာစကလုံးတွေစူးစီးထားတာတဲ့မဟုတ်ပါဘူး။ခန်းစားချက်တွေနဲ့ပြည့်နှံနေတာပါ။ကြပြတိုင်းမှာသူ့ရဲ့ခန်းစားချက်သူ့ရဲ့ဇလန်းရှိနေပြီးအဲ့ဒါကိုဘယ်စည်းကမ်းဘယ်ပုံတင်နည်းနဲ့မှတိုင်းတာလို့မရပါဘူး။ဒါကြောင့်မို့ခင်ဗျားတို့ကိုကြပြားကိုခန်းစားဖို့တားဆီးနေတဲ့အဲ့ဒီစာမျက်နှာကိုဆွဲဖြက်ပစ်လိုက်ပါလို့ဆိုပါတယ်။ကျောင်းသားတွေဟာဖြည်းဖြည်းချင်းအဲ့ဒီစာမျက်နှာကိုဆွဲဖြက်လိုက်ကြပါတယ်။ပြီးနောက်ကီတင်ကသူတို့ကိုအဝိုင်းလိုက်ထိုင်ခိုက်ပြီးအရန်ရိုးရှင်းတဲ့အမှန်တရားတစ်ခုကိုရှင်းပြပါတယ်။သူကပြောပါတယ်ဆေးပညာအင်ဂျင်နီယာဥပဒေနဲ့စီးပွားရေးဆိုတာတွေကလူအဖွဲ့အစည်းတွေလိုအပ်ပါတယ်။ဒါပေမဲ့ကြပြအလားအပါ romance နဲ့အချစ်တွေဟာလူသားကယောက်အသက်ရှင်နေထိုင်ဖို့အကြောင်းပြချက်တွေဖြစ်ပါတယ်။ မစ္စတာဂီတင်ရဲ့ဒီလိုထူးခြားတဲ့သင်ကြားမှုတွေကကျောင်းသားတွေပေါ်အရန်သက်ရောက်မှုရှိလာပါတယ်။သူတို့ဟာစာအုပ်ထဲမှာတင်ပြေလောင်မနေတော့ပဲဘဝကိုကိုယ်တိုင်ရှင်းတမ်းဖို့သင်ယူလာကြပါတယ်။ ဒီနေ့မှာကျောင်းသားတွေဟာမစ္စတာကီတင်ကျောင်းသားဘဝတုန်းက Dead Forest Society ဆိုတဲ့လူ့ဝှက်အသင်းရဲ့အဖွဲ့ဝင်ဖြစ်ခဲ့မှန်တည်သွားကြပါတယ်။ဒါကိုကြားလိုက်ရတဲ့အခါသူတို့စိတ်ဝင်စားသွားပြီးတော့မစ္စတာကီတင်ကိုတိုက်ရိုက်မေးကြပါတယ်။အဲ့ဒီအခါကီတင်ကပြောပြပါတယ်။ဒါဟာလူ့ဝှက်ကလပ်တစ်ခုဖြစ်ပြီးတော့ကျောင်းသားအချို့ညဘက်မှာတိတ်တဆိတ်ကျောင်းပင်ထော်ပြီးစိတ်ငြိမ်တဲ့ဂူတစ်ခုထဲမှာစုံကြတာပါ။အဲ့ဒီမှာသူတို့ဟာဘာကြောက်ရွံ့မှုဝင်လေးမှုမှမရှိပဲကိုယ့်ရင်ထဲကစကားတွေကြပြားတွေနဲ့ခံစားချက်တွေကိုမျှဝေကြပါတယ်။သူတို့ဟာဘဝကိုနည်းနည်းရှိုင်းရှိုင်းခံစားကြပြီးသူတို့ရဲ့အတွေ့အကြုံတွေကိုပွင့်ပွင့်လင်းလင်းထုတ်ဖော်ကြပါတယ်။မစ္စတာကီတင်ကကျောင်းသားတွေကိုကိုယ့်အတန်ကိုကိုယ်တိုင်မြင့်တင်ဖို့ကိုယ့်အတွေ့အခေါ်တွေကိုအပင်ထုတ်ဖို့နဲ့ကိုယ့်ကိုယ်ကိုပွင့်လင်းစွာဖော်ပြဖို့တွန်းအားပေးပါတယ်။စစ်မှန်တဲ့ပညာရေးဟာစာအုပ်တွေထင်ကတည်းမကပဲဘဝကိုရှင်းတန်းခြင်းကနေရတယ်လို့သူကရှင်းပြပါတယ်။ဒီစကားကိုကြားရတဲ့အခါကျောင်းသားတွေရဲ့ရင်ထဲမှာခွန်အားသင့်တဲ့ယုံကြည်မှုတွေပြည့်လည်သွားပါတယ်။နေယုံနဲ့သူငယ်ချင်းတွေဟာဒီအမြင်ကိုအယံသဘောကျသွားပြီးတော့ Dead Forest Society ကိုပြန်လည်စတင်ဖို့ဆုံးဖြတ်လိုက်ကြပါတယ်။ကျောင်းရဲ့တင်းကျပ်တဲ့စီးခန်းတွေကိုဂယုမဆိုင်ပဲသူတို့ဟာညဘက်အမောင်ထဲမှာတောအုပ်ထဲကဂူးတစ်ခုထဲကိုတိတ်တဆိတ်ဆူဝေးခဲ့ကြပါတယ်။အဲဒီမှာသူတို့ကြားတွေဖတ်တယ်ဘဝအကြောင်းဆွေးနွေးတယ်ပြီးတော့ကိုယ်အိမ်မက်တွေကိုပွင့်ပွင့်လင်းလင်းပြောပြကြပါတယ်။ဒါဟာသူတို့ကိုယ်တိုင်ဖန်တီးထားတဲ့လွတ်လပ်စွာတွေးတောနိုင်တဲ့နေရာလေးတစ်ခုဖြစ်လာပါတယ်။ဒီနေ့မှာမစ္စတာကီတင်ကအတန်းထဲမှာထူးခြားတဲ့သင်ကြားနည်းတစ်ခုကိုသုံးပါတယ်။သူကစားပွဲပေါ်တက်ရောက်လိုက်ပြီးကျွန်တော်တို့ဟာဘဝကိုမတူညီတဲ့ရှုထောင့်တွေကနေကြည့်ရမယ်။အခုကျွန်တော်ဒီစားပွဲပေါ်ကနေအတန်းထဲကိုအမြင်သစ်နဲ့ကြည့်နေသလိုပေါ့လို့ပြောပါတယ်။လူတိုင်းဟာကိုယ့်အတွေးခေါ်ကိုဝင်မလေးပဲထုတ်ဖော်နိုင်ရမယ်ဆိုတာကိုသူကသင်ပေးချင်တာပါ။ပြီးတော့သူကကျောင်းသားအားလုံးကိုတယောက်ပြီးတယောက်စားပွဲပေါ်တက်ရခိုင်းသည့်အဲ့ဒီခန်းစားချက်ကိုကိုယ်တိုင်ခန်းစားကြည့်စေပါတယ်။ ဖြည်းဖြည်းချင်းပဲမစ္စတာကီတင်ရဲ့စကားတွေကကျောင်းသားတွေအပေါ်တက်ရောက်မှုပြင်းထန်လာပါတယ်။သူတို့ရင်ထဲမှာမျောလင်းချက်အသစ်တွေနိုးထလာပါတယ်။သူတို့ဟာစီကားနေတဲ့မှာတင်ပိတ်လောင်မနေခြင်းတော့ပဲဘဝကိုကိုယ်စိတ်ကြိုက်ရှင်းသန်ချင်လာကြပါတယ်။ဒီတော့အတွင်းမှာပဲနီးလ်ဟာကျောင်းမှာပြဿနာတစ်ခုအသက်လူရွေးနေတာကိုတီးသွားပြီးအဲ့ဒီမှာအဓိကဆက်ဆံလိုဟန်နေတာကိုတီးလိုက်ရပါတယ်။နီးလ်ဟာဒါကိုကြားရတဲ့အခါအယံပျော်သွားပါတယ်။ဘာလို့လဲဆိုတော့သူဟာအမြဲတမ်းမင်းသားတရားဖြစ်ချင်ခဲ့တာပါ။ဒါပေမဲ့သူ့ရဲ့စီကန်းကြီးတဲ့အဖေကိုကြောက်လို့သူဘယ်တော့မှမပြောခဲ့ရပါဘူး။ဒါပေမဲ့ဒီတစ်ခါတော့သူကသူ့ရဲ့ကြောက်စိတ်ကိုဘေးဖယ်ပြီးတိတ်တဆိတ်သွားပြန်ခဲ့ပါတယ်။သူအဓိကဆက်ဆံအဖြစ်အရွေးခံရတဲ့အခါသူ့ရဲ့ယုံကြည်မှုကပိုတိုးလာပါတယ်။မစ္စတာကီတင်ကသူ့ကိုဂုဏ်ပြုပြီးကိုယ့်ရဲ့ဝါသနာ passion နောက်ကိုလိုက်ဖို့စစ်မှန်တဲ့ပျော်ရွှင်မှုဟာအဲ့ဒီမှာပဲရှိတယ်လို့အကြံပေးပါတယ်။တစ်ဖက်မှာတော့ရှက်တပ်ပြီးယုံကြည်မှုမရှိရဲ့ Todd Anderson ကိုကီတင်ကကြပြရေးခိုင်းတဲ့အခါ Todd ကကြောက်သွားပါတယ်။သူကပြောဖို့ဘာမှမရှိဘူးလို့ညင်းပါတယ်။ဒါပေမဲ့ကီတင်ကသူ့ကိုအနားခေါ်တဲ့သူ့မျက်လုံးကိုလက်နဲ့အုပ်ပြီးဘာမှမစင်စားပဲပြောချင်တာပြောဖို့ခိုင်းပါတယ်။အဲ့ဒီမှာတော်တရားဝင်လေးမှုတွေဖြစ်ပြသွားပြီး
ဖြည်းဖြည်းချင်းသူခံစားချက်တွေကိုစကလုံးအဖြစ်ထုတ်ဖော်လာပါတယ်။သူစကလုံးတွေကကြပြားဖြစ်လာပြီးအဲ့ဒီကြပြားဟာဘလောက်တောင်နက်နေပြီးစစ်မှန်တယ်လေဆိုရင်အားလုံးအံသွားရပါတယ်။တော့သူကြပြားကိုရွတ်ပြလိုက်တဲ့အချိန်မှာအဲ့ဒီခံစားချက်တွေကကျောင်းသားအားလုံးကိုတုန်လှုပ်စေခဲ့ပါတယ်။အဲ့ဒီချိန်ကစပြီးတောတရဲ့ရင်ထဲမှာယုံကြည်မှုလိုင်းတစ်ခုအစတင်စီးဆင်းလာပါတော့တယ်။အခုသူဟာအရင်ကထက်ကိုပို့ပြီးတန်မာတယ်လို့ခံစားနေရပါပြီ။ Deadpool ရဲ့စီဝေးဒီမှာလည်းဒီတငယ်ချင်းတွေဟာသူတို့ရင်းတွေကစကားတွေကိုပွင့်ပွင့်လင်းလင်းပြောကြပါတယ်။ဘဝရဲ့အခက်အခဲတွေအိမ်မက်တွေနဲ့ဘသူကမှမပြောဖြစ်တဲ့စကားတွေပေါ့။ဒါကသူတို့ကိုစိတ်ပိုင်းဆိုင်ရာအထောက်ပံ့ဖြစ်စေပြီးပြဿနာတွေပဲအဖြေလေးရစေပါတယ်။ဒါပေမဲ့ပြဿနာတိုင်းရဲ့အဖြေကလွဲကူမနေပါဘူး။နေဦးရဲ့ဇလံကတော့အဲ့ဒါရဲ့အနာကျင်ရာဆိုးဥပမာတစ်ခုဖြစ်လာပါတယ်။နေဦးရဲ့အဖေမစ္စတာပယ်ရီကသူသားကျောင်းပြဿနာမှာပါနေတာကိုတီးသွားတဲ့အခါသူ့ရဲ့ဒေါသကအထွတ်ထိပ်ရောက်သွားပါတယ်။သူကနေကိုဒီမိုင်းမေးတဲ့အလုပ်ကိုရက်ဖြစ်ပြီးစားကိုပဲအာယုံဆိုင်ဖို့ပြင်းပြင်းထန်ထန်တတိပေးပါတယ်။နေဦးကသူ့အဖေကိုရှင်းပြဖို့ကြိုးစားပြီးမြသူ့အဖေကနားမထောင်ပါဘူး။မစ္စတာဖယ်ရီရဲ့တဘောထားကနေဦးဘဝရဲ့ဆုံးဖြတ်ချက်တိုင်းကိုသူပဲလုပ်ချင်တာဖြစ်ပြီးနေဦးရဲ့ခံစားချက်ကိုတန်ဖိုးမထားပါဘူး။ဒီအကြောင်းကြောင့်နေဦးဟာအတွင်းစိတ်ထဲမှာပြိုလဲသွားပါတယ်။အကယ်၍သူသာသူ့အဖေစကားကိုနားထောင်လိုက်ရင်သူ့အိမ်မက်တွေအဆုံးသတ်သွားမှာကိုသူသိနေပါတယ်။ဒါကြောင့်သူဟာတတိမွေပြီးပြဿနာဆက်ပါကိုဆုံးဖြတ်လိုက်ပါတယ်။နေဦးစင်ပေါ်မှာဖြောပြီးတဲ့အခါသူဟာသူ့ဆက်ထောင်ထဲမှာဘလောက်နှင့်ဝင်သွားတယ်လဲဆိုရင်သူကိုယ်တိုင်သူ့အိမ်မက်ထဲမှာရှင်သန်နေတယ်လို့ပါပဲ။ပရိသတ်တွေကသူ့ရဲ့ဖြောပြီးမှုကိုလက်ခုပ်တန်းတွေနဲ့ချီကျူးကြပြီးနေဦးလည်းအညံပြောသွားပါတယ်။သရုပ်ဆောင်ရာဟာသူ့ရဲ့စစ်မှန်တဲ့ဝါသနာဖြစ်တယ်ဆိုတာသူယုံကြည်သွားပါတယ်။ဒါပေမဲ့သူ့ရဲ့ဒီပျော်ရွှင်မှုကကြာမခံပါဘူး။ဘာလို့လဲဆိုတော့မစ္စတာပယ်ရီဟာပြက်ဆက်ကိုလာကြည့်ခဲ့ပြီးနေဦးရဲ့အောင်မြင်မှုကိုတောင်စိတ်ဆိုးနေခဲ့လို့ပါ။ပြက်ဆက်ပြီးတာနဲ့နေဦးကိုအိမ်ခေါ်သွားပြီးအခုဒါတွေအားလုံးကိုရပ်ဖြစ်ပြီးဆရာဝန်ဖြစ်ဖို့ပြင်ဆင်ရမယ်လို့ပြောပါတယ်။အကယ်၍နေဦးကစကားနားမထောင်ရင်သူ့ကိုဝဲတန်ကနေထုတ်ပြီးစစ်ပက်ဆိုင်ရာအကြောင်းကိုပို့မယ်လို့ချိန်ခေါက်ပါတယ် နေဟာဒီစိတ်ပိုင်းဆိုင်ရာဖျားကိုမခံနိုင်တော့ပါဘူးသူဟာသူ့ရဲ့နေကစကားကိုမပြောနိုင်ခဲ့ပါဘူးသူ့အဖေရဲ့မျိုးလင်းချက်တွေကြောက်ရွံ့မှုနေနဲ့ဖျားတွေကသူ့ကိုအထွန်းကနေချိုးနေလိုက်ပါတယ်ညဘက်အားလုံးအိပ်ပျော်နေတဲ့အချိန်မှာနေဟာတယောက်တည်းအထီးကျန်တယ်လို့ခံစားရပါတယ်သူကိုယ်တိုင်ဘာမှမတတ်နိုင်ပဲပြိုလဲနေတယ်လို့မြင်ပါတယ်ဘာလာမှမရှိတော့ဘူးလို့သူခံစားရပြီးဒီလိုကွဲချနေတဲ့စိတ်နဲ့ပဲသူ့ဖေရဲ့တင်းနဲ့ကိုပြစ်တက်လိုက်ပါတယ်နေတေဆုံးသွားပါပြီဒီတရင်ကဝဲလ်ဒန်ကျောင်းတစ်ကျောင်းလုံးကိုမီးလိုပြန့်နှံ့သွားပါတယ်ကျောင်းသားတွေနဲ့ဆရာတွေအားလုံးဝမ်းနေပူဆွေးကြပါတယ်နေတဲ့တေဆုံးမှုဟာသူ့မိသားစုနဲ့သူငယ်ချင်းတွေအတွက်တည်းမကပဲကျောင်းရဲ့တင်းကျပ်တဲ့စနစ်ကြီးအတွက်ပါကြီးမားတဲ့ဒဏ်ရာတစ်ခုဖြစ်သွားပါတယ်အပိကဘယ်သူမှလဲဆိုလားဘယ်သူမှမသိကြပါဘူးဒါပေမဲ့အမှန်တရားကတော့နေကိုအနှဲငယ်လောက်နားလည်မှုနဲ့လွတ်လပ်ခွင့်ပေးရင်သူဒီနေ့အသက်ရှင်နေအောင်ပါဒါပေမဲ့ဝိုင်းနေစရာကောင်းတာကနေရဲ့အဖေဟာသူ့အမားကိုသူမသိခဲ့ပါဘူးအပြာလန်အားဖြင့်မစ္စတာကီတင်ကိုသာဒါရီအားလုံးအတွက်တာဝန်ရှိတယ်လို့အပြစ်တင်ပါတယ်ကီတင်ရဲ့အတွေးခေါ်တွေကပဲနေကိုလမ်းမရောက်ရှိတယ်လို့သူယူဆပါတယ်အရင်ကတည်းကကီတင်ကိုမကြီးဖြူတဲ့ကျောင်းအုပ်နိုလန်ဟာဒီခွင့်ရေးကိုတုံးပြီးကျောင်းသားတွေကိုကီတင်ကိုဆန့်ကျင်ပြီးတက်တီထွဆော်ဖို့ဖိအားပေးပါတယ် Dead Poets Society တွေကကျောင်းသားတစ်ယောက်ဖြစ်တဲ့ Richard Cameron ဟာကျောင်းရဲ့ဖိအားအောင်မှာပြိုလဲသွားပြီးကီတင်ကိုဆန့်ကျင်တဲ့ထွဆော်ချက်ပေးလိုက်တယ်လို့အတင်းကျောင်းအချက်လက်တွေကိုလည်းပေးလိုက်ပါတယ်ပြီးနောက်ကျောင်းကဆိုင်းရဲစာတမ်းတစ်ခုပြုစုပါတယ်အဲ့ဒါကတော့ Mr. Keating ရဲ့အတွေးခေါ်တွေကကျောင်းသားတွေကိုစီကမ်းမဲ့စေပြီးတော်လန်ဖို့တွန်းအားပေးခဲ့တယ်ဆိုတဲ့ဆွဆွဲချက်ပါ။ကျောင်းအုပ်နိုလန်ဟာကျောင်းသားတွေရဲ့မိဘတွေကိုတယောက်ချင်းစီကျောင်းကိုခေါ်ပါတယ်။ပြီးတော့ကလေးတွေကိုအဲ့ဒီစာရွက်မှာလက်မှတ်ထိုးဖို့ဖိအားပေးပါတယ်။အဲ့ဒီမှာ Mr. Keating ဟာနေရဲ့ထိတ်ဆုံးမှုအထက်တာဝန်ရှိတယ်လို့ရေးထားပါတယ်။မိဘတွေရဲ့ဖိအားကြောင့်ကျောင်းသားအလုံးဟာမတက်တာပဲအဲ့ဒီမမှန်မထန်ဆွဆွဲချက်မှာလက်မှတ်ထိုးလိုက်ရပါတယ်။နေရဲ့အရင်နှီးဆုံးသူငယ်ချင်းဖြစ်တဲ့ Todd Anderson ဟာလည်း Mr. Keating မှာအပြစ်မရှိမှန်းသိပေမဲ့မိသားစုနဲ့ကျောင်းရဲ့အတင်းအကျပ်ခိုင်းစေမှုကြောင့်လက်မှတ်ထိုးလိုက်ရပါတယ်။ Todd ရဲ့လက်မှတ်နဲ့အတူကျောင်းက Mr. Keating ကိုကျောင်းကနေထုတ်ပြလိုက်ပါတယ်။ခဏကြာမှတော့ကျောင်းအုပ်နိုလန်ကိုလိုက်အင်္ဂလိပ်စာအတန်းကိုဝင်တင်နေတာကိုတွေ့ရပါတယ်။သူကသင်ခန်းစာတစ်ခုကိုဖတ်ခိုင်းတဲ့အခါ Richard ကပြောပါတယ်။
အဲ့ဒီစာမျက်နှာကဘသူစာအုပ်ထဲမှာမှမရှိတော့ဘူးဘာလို့လဲဆိုတော့အားလုံးကဆွဲဖြဲပစ်လိုက်ကြလို့ပါတယ်နိုလန်ကသူ့စာအုပ်ကို Richard ကိုပေးပြီးဖတ်ခိုင်းပါတယ်အဲ့ဒီချိန်မှာပဲ Mr. Keating ဟာသူ့ပစ္စည်းလေးကိုလာသိမ်းဖို့အတန်းထဲကိုဝင်လာပါတယ်အတန်းထဲမှာ tip စိတ်နေပြီးကျောင်းသားတိုင်းရဲ့မျက်နှာပေါ်မှာအခုဖြစ်မိတာတွေကမားနေတယ်ဆိုတဲ့ခန်းစားချက်တွေထင်ဟပ်နေပါတယ်သူတို့ဟာဘဝကိုအမြင်သစ်နဲ့ကြီးတက်ထောင်တင်ပေးခဲ့တဲ့ဆရာတယောက်ကိုဆုံးရှုံးနေရပြီဆိုတာကိုအားလုံးခံစားနေရပါတယ်။ Keating အထန်ထဲကနေထပ်သွားခါနေမှာပဲ Todd Anderson ဟာမတ်တက်ရက်လိုက်ပါတယ်။အရင်ကအရန်ရှက်တက်တဲ့ကောင်လေးဟာဒီနေ့အားလုံးရှိမှရက်နေပါပြီ။သူက Mr. Keating ကိုပြောပါတယ်။သူတို့ကိုအတင်းအကျပ်လက်မှတ်ထိုးခိုင်းခဲ့တာပါတယ်။နိုလန်ကသူ့ကိုစုပြီးပြန်ထိုင်ခိုင်းပါတယ်။ဒါပေမဲ့တော့ထာအရင်လိုမဟုတ်တော့ပါဘူး။သူကသူ့ရဲ့စားပွဲပေါ်ကိုတက်ရက်လိုက်ပြီးအတန်းကျဲကျဲနဲ့ဟစ်ကြွေးပါတယ်။ "Oh Captain, my Captain." ဒါဟာ Mr. Keating ကသူ့ရဲ့ပထမဆုံးနေ့မှာပြောခဲ့တဲ့စကားပါတော့တဲ့တတိကိုမင်းပြီးတယောက်ပြီးတယောက်ចောင်းသားတွေဟာသူတို့ရဲ့စားပွဲတွေပေါ်တရက်ကြပါတယ်ပြီးတော့တညီတညွတ်တဲ့ Mr. Keating ကို Oh Captain, my Captain လို့ခေါ်ပြီးဂုဏ်ပြုကြပါတယ်နိုလန်ကသူတို့ကိုတားဖို့ကြိုးစားပေမဲ့မရတော့ပါဘူးဘာလို့လဲဆိုတော့ဒီចောင်းသားတွေဟာအခုရပ်တန့်လို့မရတော့လို့ပါဒီတော်လန်မှုမှာဒေါသတွေမပါပါဘူးလေးစားမှုနဲ့ခံစားချက်တွေပဲပါပါတယ်Mr. Keating ရဲ့မျက်လုံးမှာမျက်ရည်တွေဝဲနေပါတယ်ဒါပေမဲ့ဒါဟာဝမ်းနဲ့လို့ကြတဲ့မျက်ရည်တွေမဟုတ်ပါဘူးဂုံယူလို့ကြတဲ့မျက်ရည်တွေပါဘာလို့လဲဆိုတော့သူเจ้าကနေထုတ်ပယ်ခံရပေမဲ့သူ့ရဲ့စကလုံးတွေနဲ့အသွေးခေါ်တွေဟာဒီကလေးတွေရဲ့နှလုံးသားထဲမှာနေရာယူသွားပြီဆိုတာသူသိလိုက်ရလို့ပါဒီစကားကဒီမြင်ကွင်းနဲ့ပဲပြီးဆုံးထားပါတယ်ဒါပေမဲ့တခါတရံဘဝဟာကျွန်တော်တို့ကိုအချို့အကွယ်တစ်ခုစီခေါ်သွားတတ်ပြီးတစ်ဖက်မှာလူအဖွဲ့အစည်းရဲ့မျှော်လင့်ချက်တွေရှိနေချိန်မှာနောက်တစ်ဖက်မှာတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်အိမ်မက်တွေရှိနေတတ်တယ်ဆိုတာကိုတွေ့တော်စေပါတယ်ဒါပေမဲ့မထားပါနောက်ဆုံးမှာကိုယ်တိုင်နှလုံးသားနဲ့ရှင်ထန်ခဲ့တဲ့အချိန်တွေကသာအတိတ်ပဲအရှိဆုံးဖြစ်ပါတယ်Deadpool ရဲ့ society ကကျွန်တော်တို့ကိုတင်ပေးတာကတော့တန်ချေချင်းတွေကိုချိုးဖျက်ပြီးပြန်ထမ်းရမယ်ဘဝကိုကိုနီးကိုဟန်နဲ့ရှင်ထမ်းရမယ်ဆိုလာပါပဲဒါဟာစကားတကားတည်းမဟုတ်ပါဘူးလောကရဲ့မျောလင်းချက်တွေကြားမှာကိုယ့်အထံကိုရှာဖွေနေတဲ့လူတိုင်းရဲ့ဇာတ်လမ်းပါMr. Keating ကကျွန်တော်တို့ကိုတင်ပေးခဲ့တဲ့ Carpe Diem အချိန်တိုင်းကိုအပြည့်အဝရှင်ထမ်းပါဘာလို့လဲဆိုတော့ဘဝကစောင့်မနေပါဘူးအိမ်မက်တွေကိုရှင်းထန်ဖို့အတွက်ဒီနေ့ဟာအကောင်းဆုံးအချိန်ပါပဲအကယ်၍ခင်ဗျားတို့ဒီဇလန်ကိုသဘောကျတယ်ဆိုရင်ဒီဗီဒီယိုကို like လုပ်ပြီးကျွန်တော်တို့ channel ကို subscribe လုပ်ဖို့မမေ့ပါနဲ့ဦးနောက်ထပ်စိတ်ဝင်စားစရာဇလန်အသစ်နဲ့ပြန်ဆောင်ပါမယ်အမြဲတမ်းလိုပဲအခုအတွက်ကျေးဇူးတင်ပါတယ်